အနာသိန်းနာကိုစန့်ကျင်တဲ့လှုပ်ရှားမှုတွေနဲ့ပြည်သူတွေပေါ်မှာမြန်မာစစ်တပ်ကတိုက်ခိုက်နေတဲ့လက်နက်တွေဟာရုရှားကဖြစ်တယ်လို့ကုလသမဂ္ဂအထူးစုံစမ်းရေးမှူးတော်မန်ဒရူးစ်ကကုလသမဂ္ဂတတိယကော်မတီစည်းဝေးမှာတင်ပြသွားပါတယ်။ရုရှားကိုယ်စားလှယ်ကတော့ဒီဆွဆွဲချက်ကိုညှင်းပယ်ပါတယ်။အစည်းအဝေးမှာပါဝင်ခဲ့တဲ့မြန်မာအမြဲတမ်းကိုယ်စားလှယ်သံမကြီးဦးကျော်မိုးထွန်းကတော့တော်မန်ဒရူးရဲ့မြန်မာနိုင်ငံဆိုင်ရာအစည်းအဝေးခန်းစာကိုထောက်ခံခဲ့တဲ့အပြင်စစ်ကောင်စီပေါ်လက်နဲ့ရောင်းချမှုကိုလုံခြုံရေးကောင်စီအနေနဲ့အေးအေးယူပိတ်ဆို့ရေးထပ်ပြီးတော့တောင်းဆိုသွားပါတယ်။မိုင်းချင်းနိုင်အပြည့်အစုံကိုတင်ပြပေးပါရှင်။ကုလသမဂ္ဂဌာနချုပ်မှပြုလုပ်နေတဲ့89ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံတတိယကော်မတီမှအောက်တိုဘာလ28ရက်နေ့ကမြန်မာနိုင်ငံရဲ့လူခွင့်ရေးအခြေအနေကိုကုလသမဂ္ဂအထူးစုံစမ်းစစ်ဆေးမှု Tom Andrews ကအစီရင်ခံစာတင်ပြခဲ့ပါတယ်။မြန်မာနိုင်ငံမှာစစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုအခြေအနေပိုဆိုးအောင်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတချို့ကလုံနေတယ်လို့လည်းသူကတင်ပြခဲ့တယ်လို့အာဏာသိမ်းမှုကိုလက်နက်ကင်ဆန့်ကျင်နေကြသူတွေပေါ်တိုက်ခိုက်နေတဲ့လက်နက်တွေဟာရုရှားနိုင်ငံကဖြစ်တယ်ဆိုတာကိုလည်းသူကအခုလိုထောက်ပြခဲ့ပါတယ်။ Mr. Chairman, the people of Myanmar are disappointed and disturbed by the failure of the Myanmar government. ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေဘက်ကမြန်မာနိုင်ငံအတက်အတဲကိုတာဝန်သိသိလူသားဆန်တဲ့နီလာအနေနဲ့ကူညီဖြည့်ရှင်းပေးဖို့ပြက်ကွက်မှုတွေအပေါ်မှာမြန်မာပြည်သူတွေအနေနဲ့စိတ်ပြက်လက်ပြက်ဖြစ်နေကြပါတယ်။ယူကရိန်းအပါအဝင်အခြားနေရာတွေမှာအာယုံဆိုင်နေရတဲ့အပေါ်မှာသူတို့နားလည်ကြပါတယ်။ဒါအပြင်ကျွန်တော်နဲ့စကားပြောခဲ့ကြသူတွေဟာယူကရိန်းပြည်သူတွေအပေါ်ထောက်ထားစာနာမှုတွေရှိကြသလိုအမှန်မှလည်းအခြေအနေတွေကဆက်ဆက်မှုတွေရှိနေပါတယ်။ယူကရိန်းပြည်သူတွေအပေါ်တိုက်ခိုက်ရာမှာအသုံးပြုတဲ့လက်နက်အမျိုးအစားတချို့ဟာမြန်မာနိုင်ငံမှာပြည်သူတွေကိုတိုက်ခိုက်နေတဲ့လက်နက်အမျိုးအစားတွေနဲ့တူညီနေပြီးဒါတွေဟာရုရှားနိုင်ငံကလာတာဖြစ်ပါတယ်။အခုလို Tom Andrews ရဲ့အစီရင်ခံတင်ပြချက်တွေနဲ့ပတ်သက်လို့ကုလသမဂ္ဂဆိုင်ရာရုရှားကိုယ်စားလှယ်ကငင်းပယ်ခဲ့တယ်လို့အခြေအမြစ်မရှိပြောကြားသွားတာဖြစ်ကြောင်းအခုလို့တုံ့ပြန်သွားပါတယ်။ With regard to the statement made by the special rapporteur ကုလသမဂ္ဂထူးဆန်းစစ်ဆေးမှုရဲ့တင်ပြချက်ကိုတုံ့ပြန်ရမယ်ဆိုရင်ခန်းစားချက်တွေနေရင်ပို့ပြီးတော့ကောင်းပါတယ်။ခမားကအမေရိကန်ပြည်ထောင်စုဖြစ်ပါတယ်အရက်သားတွေတကြီးရွယ်အိုတွေအမျိုးသမီးတွေကလေးတွေကိုဘသူ့ရဲ့လက်နဲ့ပစ္စည်းတွေနဲ့တတ်တယ်ဆိုတာခမားအပိုင်မဟုတ်ပါဘူးမြန်မာနဲ့ပတ်သက်ပြီးတော့အထူးကိုယ်စားလှယ်ခံထားသူတဦးအနေနဲ့ယူကရိန်းအစမြန်မာကိစ္စကိုပဲလုပ်ပါခမားရဲ့အစဉ်ခန်းစားမှာပါတဲ့အချက်တွေကခိုင်မာမှုမရှိပါဘူးခမားကိုယ်တိုင်လည်းမြန်မာနိုင်ငံထဲမှာမရှိခဲ့ပါဘူးခမားရဲ့သတင်းအရင်းမြစ်တွေကပံ့ပိုးပေးတဲ့အချက်လက်တွေနဲ့ပတ်သက်လို့မှန်ကန်တိကျမှုရှိမရှိခမားကိုယ်တိုင်သွားပြီးတော့စစ်စစ်နိုင်တာမျိုးလည်းမရှိပါဘူးမြန်မာနိုင်ငံလူခွင့်ရေးဆိုင်ရာကုလသမဂ္ဂအထူးစုံစမ်းစစ်ဆေးရေးမှူး Tom Andrews ရဲ့တင်ပြချက်တွေကိုကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအမြဲတမ်းကိုယ်စားလှယ်တမ်မတ်ကြီးဦးကျော်မိုးထွန်းကအပြည့်အဝထောက်ခံခဲ့တဲ့အပြင်စစ်ကောင်စီဘက်ကုလသမဂ္ဂကထိထိရောက်ရောက်အရေးယူရေးအကြံပြုချက်တွေကိုလည်းလိုက်နာကြဖို့အခုလိုတိုက်တွန်းသွားပါတယ် We wish to echo a few recommendations မှာပါတဲ့အကြံပြုချက်တွေအတိုင်းကျွန်တော်ထပ်မံတိုက်တွန်းချင်ပါတယ်ကုလသမဂ္ဂလူညုံရေးကောင်စီမှာမြန်မာအရေးအမြန်ဆွေးနွေးပြီးမြန်မာအပေါ်အလုံးစုံလက်နဲ့ရောင်းချတင်ပို့မှုတားမြစ်တဲ့ဆုံးဖြတ်ချက်ချမှတ်ပေးဖို့တောင်းဆိုပါတယ်။ဒါအပြင်မြန်မာပြည်သူတွေလိုလားတောင်းတတဲ့ဒီမိုကရေစီမျှော်မှန်းချက်တွေကိုဖိနှိပ်နေပြီးအကြောက်တရားနဲ့အုပ်ချုပ်ဖို့ကြံရွယ်နေတဲ့စစ်တပ်ကိုလက်နဲ့ရောငွေကြေးရပါပိတ်ဆို့နိုင်ဖို့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေအနေနဲ့အာရုံစိုက်မှုပူးပေါင်းဆောင်ရွက်မှုနဲ့မဟာဗျူဟာကျတဲ့အစီအစဉ်တရက်ကိုစတင်နိုင်ဖို့အတွက်ထွေထွေညီလာခံအရေးပေါ်အစည်းအဝေးတစ်ခုကျင်းပပေးဖို့ကိုလည်းထပ်ပြီးတောင်းဆိုပါတယ်လူခွင့်ရေးဆိုင်ရာတတိယကော်မတီအစည်းအဝေးမှာမြန်မာနိုင်ငံနဲ့ပတ်သက်လို့နိုင်ငံအတော်များများကစိုးဝါလာတဲ့အခြေအနေတွေပေါ်ထောက်ပြပြောဆိုသွားကြပါတယ်မြန်မာစစ်တပ်ရဲ့လုပ်ရက်တွေဟာမြန်မာနိုင်ငံအထက်အခြေအနေစိုးဝါစေတယ်လို့အမေရိကန်ပြည်ထောင်စုကတင်ပြသွားပါတယ်အကြမ်းဖက်မှုတွေကြားကလူခွင့်ရေးကိုကာကွယ်ဖို့နဲ့ဒီမိုကရေစီရေးဆက်လက်တောင်းဆိုနေကြတဲ့ရဲရင်တဲ့ပြည်သူတွေရဲ့တောင်းဆိုမှုတွေနဲ့တခြားစိန်ခေါ်မှုတွေကိုလစ်လျူရှုထားလို့မရဘူးလို့အမေရိကန်ပြည်ထောင်စုကပြောပါတယ်တရုတ်နိုင်ငံကတော့မြန်မာနိုင်ငံတည်ငြိမ်ငြိမ်းချမ်းရေးအတွက်အိမ်နီးချင်းတရုတ်နိုင်ငံကလိုလားကြောင်းနဲ့မြမအရေးအတွက်အာဆီယံဆောင်ရွက်နေတာကိုထောက်ခံကြောင်းပြောကြားခဲ့ပါတယ်။လူခွင့်ရေးတိုးတက်ဖို့အတွက်သက်ဆိုင်သူအားလုံးပါဝင်တဲ့တွဲဆုံဆွေးနွေးမှုတွေလုပ်ဖို့လိုအပ်နေကြောင်းတရုတ်ကိုယ်စားလှယ်ကဆွေးနွေးထောက်ပြခဲ့ပါတယ်။အခုလိုတတိယကော်မတီမှမြမနိုင်ငံအခြေအနေဆွေးနွေးချက်တွေပေါ်စစ်ကောင်စီဘက်ကတစုံတရာတုံ့ပြန်ခြင်းမရှိသေးပါဘူးရှင်။